အဲ့တော့ပါတဲ့ဘရာဇာမှာကကျွန်တော်တို့ဖွင့်လိုက်တဲ့ဟေးဆိုရင်လည်းဘရာဇာမှာဘာဖြစ်တော့လို့ဆိုတော့ဒီဥစ္စာကြီးပေါ်နေတာဗောဒီလိုမျိုးကြီးအဲ့တော့မပေါ်ခြင်းမူအင်္ဂလိပ်စာလေးပဲမြင်ခြင်းလေဆိုကျွန်တော်တို့ဟုံးစခွဲမှာအခြားဟာကိုထားလို့ရတယ်ဗောထားခြင်းလေဟေးဆိုရင်ကျွန်တော်တို့ထုံးစံတိုင်းဟဲ့လားဒီကတုံးချောင်းလေးကိုနှိပ်မယ်ပြီးရင် Simplifying step base simplifying step base simplifying step base the chest simplifying step base now the use are shin wa yo hala alo simplifying step base lo google po jin setting being additional setting and simplifying step view pay like MIUI China version ni ma music application ni MIVU ni ma di lo tiyo sa yi ten ni ya online service so ya ha puen ni lo go no ma po jim so yin di lubong wa da chen ni lai ni bian di lubong ni ma ni bian tau ma setting shi de ay setting ni ma ma ada so ya shi ada le wun wun bian online service so ya shi ay ka wun pay like ala so yin ရှိမှာတရုပ်စာရှင်းသွားလိမ့်မယ်เนาะအဲ့တော့ကျွန်တော်တို့ဒီမှာပြန်ပိတ်မယ်ရီဆက်ကိုဖြတ်ပြီးပြန်ဝင်ပြမယ်MIVideo ဟုတ်လားအွန်လိုင်းစာပြစ်တွေပိတ်လိုက်တဲ့အတွက်ကျွန်တော်တို့တရုပ်စာတွေမတက်တော့ဘူးအဲလိုကယ်ဗီဒီယိုဆိုကိုယ်ဆက်ထဲမှာရှိဟာတွေတွေ့မယ်အော်ဆိုရင်အကုန်လုံးဗီဒီယိုဆိုရင်ရိုးရိုးဟာအဲ့တော့ကျွန်တော်တို့သုံးခြင်းနဲ့ အဲမျိုးစစ်ထဲမှာဆိုလဲအဲ့ကိုအွန်လိုင်းစာပေးပိတ်လိုက်မယ်လို့ရပါတယ်ဒီမျိုးစစ်ကကြောက်ဒီထိတ်ဆုံးက3ခုမှနှိပ်ရမှာ3ခုမှနှိပ်နှိပ်ပြီးရိုက်မှာ setting ကိုနှိပ်နှိပ်ပြီးရင်ကျွန်တော်တို့ခုနကရှုပ်ပွားနေတဲ့တရုပ်စာတွေမမြင်ရတော့တခြင်းနားထောင်မဲ့ဟေးဆိုအလွယ်တကူကြည့်လို့ရမယ်လိုကယ်မျိုးစစ်ဆိုပုံမှန်လိုကယ်မျိုးစစ်အကုန်လုံးပုံမှန်ပေါ့ဒါကတော့အဲပြင်ပါတဲ့မျိုးစစ်တွေကိုကြည့်ရလို့ပြီးတော့တရုပ်စာတွေမမြင်ရအောင်ရှင်းတဲ့နည်းပါအဲ့တော့တူတူလေးပါမနေ့ကတော့ကျွန်တော်ကဟိုအင်စတောလုပ်တဲ့ဟာပြလိုက်တာပေါ့နော်